တောင်ဝင်းမြို့နယ်မြမကုံရောင်ရက်ွက်ရှိမြင်းနေရာတွေကိုဂျီတက်စစ်တန်းလျာဆောက်လုပ်ဖို့အတွက်1900ခုနှစ်လေကူနေကတင်းယူခဲ့ပြီးအမှန်တကယ်ဂျီတက်စစ်တန်းလျာဆောက်လုပ်ချက်မဟုတ်ဘဲဝါဝင်းကုမ္ပဏီကအင်အားစီမံကိန်းဆောက်လုပ်ခဲ့တာကြောင့်မြမကုံရောင်ရက်ွက်ရှိမူလနေထိုင်ခဲ့သူဦးရေ600ကျန်ကတဘေးစကန်ပွင့်စံနာပြမှုကိုဆက်လက်ဖွင့်လျက်စံနာပြလျက်ရှိပါတယ်။တဘေးစကန်ပွင့်စံနာပ
Wawen Company Town Sidurin and Ninang Gayama, Pile Mumia Shidaja, the base gango Salapwinga, Sanapja Town Su Tomelo, the base gango Usan to Utega Piovare. Let's see, the base camp when a gala drain, Dress on Sunemu Natchen Locabe, Pile Mumishi, they will do Piovare. Dress on Sunemuma, Wawen Company, Owen Uzi Tanaga, Nyonjay Muri Bawenbi, Owen Galdri Neda Sunuyabi, Wawen Company got Pama Pioso Jemishi Bulule, Salapioare. ไปไว้ละกวยเนี่ยมันไปมาတော့ตะกုံမျိုးတက်စိတ်ကမ်းမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ဒေါက်တာမျိုးအောင်ကသပိတ်စကမ်းဖွဲ့လက်နေသူတွေနဲ့တွေ့ဆုံခဲ့ပါတယ်ယူလာပြစ်တာလीဒီမိကံညုံမှာရှိတဲ့ဟာတရားနေတဲ့ကုံမျိုးတက်စိတ်ကမ်းရှင်းစစ်ရရွက်ပြည်သူတွေသူတို့စပြောင်းလုံးကသူတို့ဒါတရားသူကြီးကြိုးတွေပြည်သူတွေပဲဒီကွက်တစ်ကွက်တော့ ဒီစစ်ရရကမှာရပါတယ်ဒီကွန်ပျူတာစိတ်ကမ်းမှာသို့တော်ညာလဲတခြားနင့်နာတဲ့ပြည်သူတွေလို့ပေါ့ဒီအိမ်တွေကိုဖျားတဲ့အတွက်ကုမ္ပဏီကယူကြီးတကမ်းမှာမရဘူးအဲ့ဒါကြောင့်အဲ့ဒါကိုမြမကုံရရက်ကွာမှာမူလနေထိုင်ခဲ့သူတွေကဝါဝင်းကုမ္ပဏီကိုလာရောက်ဖြည့်ရှင်ပေးဖို့ဆန္ဒပြမှုမှာတုံးကျင်ရှိပြီဖြစ်ပြီးယခုသပိတ်စကမ်းဖွင့်ဆန္ဒထုတ်ဖော်မှုမှာလူဦးရေ600000ပါဝင်ပါတ